Baba. Tomorrow, bo, no? Tomorrow, talk show Cecily Masaki Ma. Second, don't say loud. Tomorrow, leave Recording in it. progress. Xong mà thì phải đấy, rồi mà second tuần sẽ làm xin lý bị lại bảo mình đó. Đi second tuần sẽ xong nhà trình bên mà cũng trình mà chị đi chào về bị tụi áo đồng bọn nó. Chúng mà về đi live của đồng mình nhà chị lùi áo bị lùi xem bọn nó. Chúng mà về project của đồng mình nhà chị làm bọn nó. Chúng mà về đi live đi của share với chào đồng tài khen chúng mà đấy. Bị rồi bọn nó chúng mà rồi đi nè mà các con luôn là tin tham bị đa tài mời bọn nó. Sẽ còn giá trị cao này, mình cũng nên mình đào vô lấy xịt được nhiều con luôn. Thì chỉ mình dạy là mình cũng nên lấy bọn nó. Chúng mà đi có mà chẳng tham bị mẹ số đôi xin. Chúng mà đi khác đi chào đôi xin có mà lấy nên xịt bị mà bọn nó. Thì đâu sẽ nên lấy nên xịt bà đấy. Tại sao mà có mà đi lấy chẳng tham bị bọn ta khen chứ mà đấy. Rồi khi nào đi sau cũng đoàn này, chúng mà đi đi nghe bọn nó. Xịt đó thọc chú đi gồm sát để nó mà thiết bà đấy. Rồi chỉ đi chào đấy, chúng mà đi chỉ khi nhà anh cũng mà alo. Chúng mà đi lại lưu xe bị ta bảo nó. Alo mẹ mình gặp lại bà. Cô cô đã lấy tiền xe mà số rồi quên chi mình à. À, ok, để lại đi. Hãy suy cho bà robot nó thì nay vậy thông số đi của sao tiền lấy ông nó thì nếu mà bảo vệ sinh đi toàn mẹ từ đây ra rồi cô lâu thì thay vì đa tài mẹ bỏ đó đi lưu đi lưu lấy số tiền mẹ lấy đi project mà mà rồi mới xong đi lưu lấy xí được mới xong đó lưu lấy xí bỏ nó bây giờ mới xong xí cho nó cả ô tao lấy sao gần này cô chị cô anh này gần này cô nhận xem rồi thì lưu live mà camera mới xong bọn nó là mẹ mấy con em mà bà rồi mấy con mi thay đấy tụi bà rồi nó cái lý cái này là áp phí là đấy lúc rồi thế nào thế này ăn à tụi bà nó cứ nhăn nhăn nghề đó tao làm bọn nó sao mà em nói chung là đi nay bọn nó xì đồ project mà cô này sao nhé đôi chạm mặt cả sẽ lười nhé vì cô lên thảo nhé bây giờ cô nhận xe nhé cô đang gài bọn nó chứ mà rồi như cô mòn mà rồi nên thì thuê là alo bọn nó chứ mà rồi sẽ khai cho tao mẹ đôi chạm mặt rồi campaign này phải tận đàn đi lấy một nhà tao mặt xếp bà đấy em nói ที่นี่โมเดลการเงินเราจะมาก้าอุตสาหกรรมที่ตีมาที่นี่ที่โปรเจกต์ของบอนะจะมาเราที่มามาเนี่ยในโปรแกรมเนี่ยอามาเป็นเซลล์ในบอนะปูปังปีมาจะมาเราเรียนโปรเจกต์เลี้ยงสัตว์มาเรียนอธิบายในบอนะที่มามาเนี่ยในโปรแกรมเนี่ยโปรเจกต์อาลูมิบาในบอนะมีลูกศิษย์อามาเป็นเซลล์ลูกตัวเนี่ยโปรเจกต์ที่อาลูมิบอนะแต่อาแต่ยังเนี่ยวันวันทับแป้งปีจ่าเลยที่ดูอายาชิสิการบอนะที่สุดเนี่ยเต็มมาเลยเราเห็นเดียวเต็มมาเลยเช่นปีเราบอนะจะมาเราที่ตอนนี้ต้องเดินตากล้าเป็นมาบอนะအခုချိန်ဒီပေါ့နော်မရနာပဲနဲ့အဲကျမတို့တရမမရနာခဲ့စတဲ့အတိုင်းပဲပေါ့နော်အခုချိန်ဒီကျန်းကျန်းကျန်းရှိနေတဲ့လူငယ်စုကိုလည်းဒီစုအများကြီးတင်ပါလေလဲပြောချင်ပါတယ်ပေါ့နော်ပြီးတော့ပေါ့နော်ကျမတို့ဒီ project ကမလအလယ်လောက်မှစတင်ခဲ့ပြီနဲ့ပေါ့နော်ဒီသူတွေအားလုံးဝိုင်းကုန်းနဲ့တကြမလို့ကျမတို့ဒီသိန်း3000နီးပါးကျမတို့ရရှိထားပြီဖြစ်တယ်ပေါ့နော်အဲ့တော့ကျမတို့အပူမလင်းပြောမယ်ဆိုလို့ရှိရင်တော့လောဘကြီးပေါ့နော်များများရချင်ပါတယ်ဒီမလ25ရက်နေ့ကိုနောက်ဆုံးရက်ဖြစ်သတ်မှတ်ထားတာဖြစ်ပေမဲ့ဒီချက်ပို့ပြီးများများရမှကျမတို့ရဲ့ဒီပွဲတွေပေါ့နော်အများများကနိုင်မှာဖြစ်တဲ့ကြောင့်မို့လို့ဒီ live ကိုကြည့်ရင်လည်းလက်မမွေရသေးဘူး ကိုကမေဟွာမထောက်ပံ့ရသေးဆိုလို့ရှိရင်ကျမတို့ရဲ့ page မှာ messenger ဒီမှာ highlight ပါမယ်နော်အဲ့တော့တငယ်ချင်းတွေလည်းများများတရားများလေးလည်း share ပေးပါဦးလို့ကျမတို့ထပ်လောက်မှမြင်တာခင်ချင်ပါတယ်ရှင့်ကဲဒါဆိုရင်ကျမတို့ရဲ့ဒီ CEO talk show ဖြစ်ဒီ project ကိုပေါ့နော်စတင်ခဲ့တဲ့ organizer လည်းဖြစ်တဲ့အမပန်ဆယ်လူနဲ့ပဲဒီနီကွန်လေးကိုအရင်စရအောင်ပေါ့နော်အဲ့တော့ဒီကျမတို့ပေါ့နော်စီတော့အဟိမ့်မှပြီးတော့တိတ်မယ်ဆိုတဲ့ကောင်းစဉ်နဲ့ဒီ project လေးဘလို့စတင်ခဲ့လဲပြီးလို့ရှိရင်ပေါ့နော်မပတ်စလူရဲ့ project တော်တော်များများဟာအောင်မြင်နေဆိုရုံမကပေါ့နော်ကျမတို့ဒီ project target ကိုကျော်လွန်အောင်ချီအများတိုင်းရအောင်သွားနိုင်ခဲ့တယ်ပေါ့နော်ဒီလိုဒီလိုဖြစ်အောင်အမအနေနဲ့အเจ้ามาတက်ခတ်ခံရရလည်းရှိရေပေါ့နော်ဒါနဲ့လောကအခုချိန်ဒီမရက်မနာပဲနဲ့ဒီထိရလာနိုင်တဲ့အမရဲ့စိတ်ထားပြီးလို့ရှိရင်ကျမတို့ရဲ့ဒီ seed of project ပေါ့နော်အောင်မြင်သွားမယ်ဆိုလို့ရှိရင်ဘယ်ကိုထောက်ပံ့သွားမလဲဘယ်ကိုသွားမလဲဆိုတာနဲ့ပတ်သက်ပြီးမှအမရဲ့စိတ်ခံစားချက်တွေရောပြီးလို့ရှိရင်ဟိုဘယ်လိုပြောမှာလဲအမရဲ့ဒီရွယ်ထားတဲ့ဟာလေးပေါ့နော်ဒါလေးတစ်ချက်ဝင်ရပြပါအောင်ရှင်โอเคပါမမီပိုင်ရေမင်္ဂလာပါโอเคมาဒီပေါ့เนาะဟုတ် project စီတော့ကတော့ဒီတော်လိုင်းကြီးမှာပေါ့เนาะဒီပို့လွန်ခဲ့တဲ့တစ်နှစ်ခွဲတစ်နှစ်ခွဲလောက်ခရေရပေါ့เนาะကျွန်မစီမှာဒီအစီအစဉ်လေးတစ်ခုဖြစ်သွားတယ်အဲ့ဒါကဘာလဲဆိုတော့ပြည်သူတွေကဒီသူတို့ရဲ့လက်ဝတ်ယန္တနာတွေကိုလာရောက်ပြီးလှူဒါန်းကြတာပေါ့เนาะအဲ့တော့အရင်တုန်းကဆိုလို့ရှိရင်တော့ဒီလက်ဝတ်ယန္တနာတွေကိုလေလံလုပ်ခဲ့တယ်ပြီးတော့လို့ရှိရင်တန်ကြီးထက်ပေါ့เนาะနှစ်ဆတင်ပြီးတော့တော်လိုင်းကြီးအတွက်ထောက်ပို့ပေးကြဖို့အဲ့လိုမျိုးပုံစံလေးနဲ့ရောင်းချခဲ့တယ်။အဲ့တုန်းကလည်းဒါဒေါ်လာသိန်းငန်းပေါ့နော်ရှာဖွေပေးနိုင်ခဲ့တယ်။ဘာလို့လဲဆိုတော့လှူဒါန်းတဲ့သူတွေအနေနဲ့လည်းဥမာပေါ့နော်သူတို့ဒေါ်လာ3000လှူမယ်၊9000လှူမယ်ဆိုသူတို့ရဲ့
ပုံမှန်သူတို့ရဲ့ဝင်ဝင်နဲ့ကြာရုပ်ချင်းမှာပေါ့နော်အစင်ဟိုဒီလိုမျိုးလှူနိုင်ဖို့ကမလွယ်ကြဘူးဒါပေမဲ့သူတို့အလိုနှစ်ရှည်လာမြန်သူတို့တန်ဖိုးထားပြီးစုဆောင်ထားတဲ့ပစ္စည်းလေးတွေကိုသူတို့တော်လိုင်းရေးအတွက်ပေါ့နော်အာယုံပြက်လှူထမ်းနေပေါ့နော်အဲ့လိုပုံစံလေးတွေနဲ့ဟိုပါဝင်ကြတယ်ဒီဝယ်ယူတဲ့သူတွေကလည်းဝယ်ယူတဲ့သူတွေကလည်းဒီဘယ်လိုခေါ်မလဲဒီတိုင်းပေါ့နော်ငါဟိုဒေါ်လာ3,000လူပါ9,000လူပါဆိုသူတို့ရုပ်ချင်းမှာတော့ဟိုလှူနိုင်ဖို့ခက်ခဲတယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးဒေါ်လာရဲ့နာလေးတွေကိုဝယ်ယူပြီးတော့လှူထမ်းတဲ့အခါမှာသူတို့လည်းတော်လန်ရေးအတွက်ပါဝင်ရတယ်ဆိုလဲစိတ်သက်လေးလည်းဖြစ်တယ်လို့မျိုးပေါ့နော်ဒီအဲဘယ်လိုခေါ်မလဲအဲသူဖြစ်တယ်ပေါ့နော်သူတို့စိတ်ထဲမှာလည်းဒါလေးကအာလက်ဝယ်ရနာလေးလည်းတင်ဆက်ထားတယ်လို့ဖြစ်တယ်ဒါလေးကိုလည်းဟိုတမိုင်းတန်ဖိုးတွေနဲ့တင်ဆီထားမယ်ပေါ့နော်အဲ့လိုပုံစံလေးနဲ့သူတို့လှူဒန်းကြပါတယ်အဲ့တော့နောက်ပိုင်းကျတဲ့အခါကျတော့လှူဒန်းတဲ့သူတွေကရဲနာပစ္စည်းလှူဒန်းတဲ့သူတွေကပို့ပြီးများပြားလာတယ်ဒီဗီအေးတူတူနေပေးပါ please claim မေးဆိုဒီလိုပဲအဲ့တော့ဒီဟိုလူတန်းတဲ့သူတွေကပို့ပြီးများလာတယ်အဲ့ခါကျတော့ဒီဟိုဘယ်လိုခေါ်မလဲရောင်းချရတဲ့ဟာလေးတွေကလည်းပေါ့နော်ဝယ်ယူနိုင်တဲ့သူတွေတွေကလည်းနည်းနည်းလေးပို့ပြီးတော့အရင်ထက်ဆိုင်နေလို့လည်းနေလာတယ်အဲ့ခါမှာပမာန်လေ project တစ်ခုလုပ်ပြီးဟိုဘယ်လိုခေါ်မလဲကိုတော်လန်ရေးအတွက်ဒီလိုမျိုးကြီးလုပ်ပြီးဆိုပို့ပြီးများများဖြစ်စေချင်တယ်လူတန်းတဲ့သူတွေရဲ့စေတနာကိုပို့ပြီးပေါ့နော်တော်လန်ရေးမှာအကျိုးရှိစေချင်တယ်အဲ့တော့ပြီးခဲ့တဲ့တစ်ခေါက်ကဆိုရင်မှတ်ချက် project ဆိုပြီးလုပ်ခဲ့တယ်ပေါ့နော်အဲ့တုန်းကဆိုလို့ရှိရင်လည်းဒီလက်ဝယ်ရနာတန်ကြီးထက်ပေါ့နော်ဆယ်ဆမကများပြားတဲ့အဲ့ကျတော့လည်းရမုံကိုရှာဖွေနိုင်ခဲ့တယ်အခုဒီတစ်ခေါက်မှလည်းပေါ့နော်ဒီတစ်ခေါက်မှလည်းဒါဟိုမှတ်ချက်ဆိုပြီးတော့project စီတော့ဆိုပြီးတော့ပေါ့နော်မတို့ဒါလူတန်းထားတဲ့တော်လည်းရတနာလေးတွေကိုစူးစီးပြီးတော့မင်းလက်မှတ်လေးတွေရောင်းချပြီးတော့နိုင်ငံတကာ fundraiser နဲ့ပူးပေါင်းပြီးတော့ရမုံကိုရှာဖွေနေတာဖြစ်ပါတယ်project ရဲ့ဒီရရှိလာတဲ့ဟိုတော်လန်ရေးရမုံငွေတွေကိုလည်းဟိုပုံမှန်အားဖြင့်ဆိုလို့ရှိရင်ပြန်လို့မှာဘာကြုံရလဲဆိုတော့ project တစ်ခုကိုကောင်းစဉ်တစ်ခုနဲ့လုပ်လိုက်ပြီးဆိုပါစို့ပေါ့နော်အာကြီးက project အာမှာဆိုလို့ရှိရင်ပဲရှေ့မှာတော်တော်လေးအောင်မြင်ခဲ့ပါတယ်အများကြီးထောက်ပံ့နိုင်ခဲ့တယ်ပေါ့နော်အဲ့ချိန်မှာဆိုလို့ရှိရင်ဒီသူတွေအနေနဲ့ဒီရဲဘော်တွေကိုအသက်ကယ်ဖို့ဆိုတဲ့စိတ်နဲ့ပါဝင်ပေးကြတာပေါ့နော်အဲ့ခါမှာဘယ်လိုမျိုးကြုံရလဲဆိုကြီးကားဆိုပြီးတော့ကောင်းစဉ်တက်ထားတဲ့အတွက်ပြန်လို့ကတခြားခေါင်းစဉ်တွေကိုတွားရောက်ပြီးတော့ဖြန့်ဝေဖို့ကြတော့ဟိုပြောထားတဲ့ပြည်သူတင်ပြထားတဲ့ခေါင်းစဉ်နဲ့ကွဲလွဲသွားလို့မရဘူးပေါ့နော်အဲ့ခါကျမှမြေပြင်ရဲ့အဖွေထွေလိုအပ်ချက်တွေကိုအထွေထွေထောက်ပံ့ရမယ့်ကိစ္စရပ်တွေမှာကြတော့အဲ့လိုလာပိုင်းမျိုးဆိုလို့ရှိရင်ထောက်ပံ့ပေးဖို့ခက်ခဲသွားတယ်ပေါ့နော်ဒီကြီးကားဝယ်ယူမယ်လို့ပြောဟိုညှိနှိုင်းထားတဲ့ဒီအဲဟိုတက်ရင်တက်ခွဲတွေကိုပဲဒါဖြန့်ဝေနိုင်ခဲ့တယ်ပေါ့နော်အခုအဲ့လိုမျိုး project တွေမှာတဲအိမ်ဆိုလို့ရှိရင်အညာမှာတဲဆောက်မယ်တဲအိမ်လေးစီပေးဆောင်လေးကိုထောက်ပံ့မယ်ဆိုတာမျိုးဖြစ်တဲ့အခါကျတော့ဒါတဲအိမ်အတွက်ပဲအသုံးပြုခွင့်ရှိတယ်အဲ့ဒီမြေမှာဒီအထွေထွေလိုအပ်ချက်တွေကိုထောက်ပံ့ပေးဖို့ခေါင်းစဉ်မျိုးမျိုးနဲ့အထွေထွေလိုအပ်ချက်တွေကိုထောက်ပံ့ပေးဖို့ကြတော့ဟိုပြည်သူတင်ပြထားတဲ့ခေါင်းစဉ်နဲ့ကွဲလွဲသွားလို့ရှိရင်ဒါကဟိုတောင်မကျေဘူးလို့ယူဆရတယ်ပေါ့နော်အဲ့ခါကျတော့အခုလိုမျိုးဒီစီရော project လိုမျိုးอ่ะကြတော့မြေပြင်မှာဒီအထွေထွေလိုအပ်ချက်တွေရှိနေတဲ့တရင်တက်ခွဲနေရာဆောင်ကတရင်တက်ခွဲတွေကိုလိုအပ်ချက်ရှိရင်ရှိတယ်လို့ပေါ့နော်ထောက်ပံ့ပေးနိုင်မယ်အဲ့အတွက်ဒီစီရော project ဆိုတာမျိုးလေးဖြစ်ပေါ်လာတာဖြစ်ပါတယ်အခုဆိုလို့ရှိရင်လည်း project ကဟိုလက်လယ်မှာစလိုက်ရတာဖြစ်တဲ့အခါကျတော့ပေါ့နော်လက်လယ်မှာစလိုက်ကြရတာအဲ့လိုပဲဟိုမြေမြန်ဆန်ဆန်လေးလုပ်လိုက်ကြရတဲ့အခါမှာဟိုလက်လယ်ကြီးထွက်လိုက်ရတာပေါ့နော်ဒါပေမဲ့ဟိုပြောရမယ်ဆိုလို့ရှိရင်လက်မှတ်ကလည်းဒေါ်လာ50နဲ့ရောင်းချနေရဖြစ်တဲ့အတွက်ပေါ့နော်အဲ inner limitation ဖြစ်သွားတာပေါ့ဒါပေမဲ့ပြည်သူတွေရဲ့ဟိုဝိုင်းဝန်းထောက်ပံ့မှုနဲ့ပြီးတော့ပေါ့နော်ဆရာထက်တန်စွာထောက်ပံ့မှုနဲ့အခုဆိုလို့ရှိရင်တော့ project ကဒါဟိုညှော်မှန်းတက်ခက်ပြီးမှီဖို့ဟိုတိတ်မလိုတော့ဘူးလို့ပြောလို့ရပါတယ်ဒါပေမဲ့ပေါ့နော်တိတ်မလိုတော့ဘူးဆိုရင်လိုနေသေးတယ်အချိန်ကလည်းတိတ်မကြံတော့ဘူးနော်လုံးဝဟို2ရက်ကျော်ကျော်လောက်ပဲကြံတော့တဲ့အခြေအနေဖြစ်နေတဲ့အခါကျတော့ဒီ project ဒီမှာလည်းပါဝင်ထောက်ပံ့ပေးကြဖို့လည်းဖိတ်ခေါ်ပါတယ်နောက်တစ်ခုကကျတော့ဒီကာလတွေမှာပေါ့နော်ဒီထောက်ပို့တွေကိုတည်ပြီးကြိုက်ခတ်တဲ့ကိစ္စရပ်တွေကဟိုတော်တော်များများဖြစ်လာတယ်ကိုတယောက်ထဲမှမဟုတ်ဘူးဒီဒေါ်လာကြီးမှာစတေအားထက်တန်စွာထောက်ပို့လုပ်နေကြတဲ့လူတွေကိုဒီ character assassination လုပ်တဲ့ကိစ္စတွေอ่ะပေါ့เนาะဒါတော်တော်လေးပြင်းထန်လာကြတယ်ဒါကတော့ဖြစ်လာမှာပါပဲအစိုးရတွေကလည်းမှန်းဆမိတယ်ပေါ့เนาะဘာလို့လဲဆိုတော့ဒီစစ်တိုက်တယ်ဆိုတာကလည်းအခုလိုမျိုးဒေါ်လာကြီးအင်အားစုတွေအနေနဲ့လည်းဒီသုံးနှစ်တာကာလမှာဒီအခြေအနေထိပေါ့เนาะဒီအခြေအနေထိကြောက်အောင်လုပ်လာနိုင်နေဆိုတာကလည်းဒါပြည်သူတွေရဲ့ဝိုင်းဝန်းထောက်ပံ့မှုပြီးတော့ဒီ fundraiser တွေရဲ့စုစည်းနိုင်မှုပေါ့เนาะဒီလိုမျိုးတွေပေါ်မှာအများကြီးသက်ဆိုင်နေတဲ့အခါကျတော့ဒါကိုစကားစဘက်ကလည်းဒါသူတို့ရဲ့ဟိုတာ mission တစ်ခုလို့တာဝန်တစ်ခုလို့သဘောထားမှာပဲပေါ့နော်အဲ့အတွက်သူတို့အနေနဲ့လည်း
ဒါကိုဒီဇိုင်းမမတ်နဲ့ဒီဇိုင်းမမတ်နဲ့နီလန်ဖောင်းစုံဒီရှူထောင်ဖောင်းစုံကလူတွေသူတို့သုံးရမယ့်သူတွေဒါမျိုးတွေကိုသုံးဆွဲပြီးတော့ဒါကိုတည်တည်ချာချာစနစ်တကျတော့သူတို့လှုပ်ဆောင်နေမှာပဲဒါပေမဲ့ပေါ့နော်ကျမတို့ယုံကြည်တာကတော့ဒီပြည်သူလူထုအနေနဲ့ဟိုဒီအကွက်တွေကိုနားလည်မယ်သဘောပေါက်မယ်လို့လည်းယုံကြည်တယ်တကယ်လည်းပြည်သူကသဘောပေါက်တဲ့အတွက်ဒီနေ့ဒီအချိန်ထိပေါ့နော်အဲ့လိုမျိုးအရာတွေပေါ်မှာဒီစိတ်မယိုင်းယိုင်သွားပဲနဲ့နောက်တစ်ခုကကြတော့ဟိုအထင်မြင်လွဲမှားသွားတာမျိုးတွေမဖြစ်ဖဲနဲ့ပေါ့နော်ဒီနေ့ဒီအချိန်ဒီရှေ့ဆက်နိုင်နေတာဖြစ်ပါတယ်အဲ့တော့ကျမတို့ဒီ family စာတွေပတ်ချမ်းကလည်းဒါဘယ်လိုကောင်းလဲကိုယ့်ရဲ့တာဝန်ကိုယူထားတဲ့တာဝန်ကိုပခုံးပေါ်ရောက်လာတဲ့တာဝန်ကိုအကြီးပေါ်စွာထမ်းဆောင်ချသလိုပြည်သူကလည်းဟိုအတိုက်ခိုက်တွေဒီလိုမျိုးဟိုသွေးခွဲမှုတွေကြားတဲ့အခါလေးပြီးတော့ပေါ့နော်ကိုယုံကြည်ရအောင်ဆွဲကင်ပြီးတော့ဆက်လက်ပါဝင်နေကြစေဖြစ်တာကြောင့်တော်လိုင်းကြီးကဒီနေ့ဒီအချိန်ဒီလိုပုံစံအထိထောက်ပို့တွေရောထောက်ပို့ပြည်သူတွေရောလက်တွဲညီညီနဲ့မြေပြင်အဖွဲ့တွေကိုထောက်ပံ့လိုက်ချက်ထောက်ပံ့လာနိုင်တဲ့အတွက်ပေါ့နော်ဒီနေ့ဒီလိုအချိန်ဒီလိုမျိုးအချိန်ဒီလိုမျိုးအားရဖို့အနေအထားတွေကိုရရှိနေရလို့ထင်မြင်ပါတယ်ပြီးတော့တော်လိုင်းကြီးကာလ3နှစ်တာ3နှစ်တာကာလကြာလာတဲ့အခါမှာပေါ့နော်ပြည်သူအနေနဲ့တော့ဘာဖြစ်ပင်ပန်းလာတာဟိုပြည်ပြင်မှာပြီးတော့ပေါ့နော်အခက်ခဲတွေနောက်တစ်ခုကကျတော့ပြည်သူကိုတစ်ချိန်လုံးကြက်တဲအောင်လှုပ်ဆောင်ထားတဲ့ပြီးတော့ပြည်သူကိုစိတ်ဖိအားပေါင်းစုံပေးထားတဲ့အခြေအနေမျိုးပေါ့နော်အခုလိုမျိုးဒီကာလထဲမှာဆိုရင်ဒါစစ်မှုထမ်းဥပဒေလိုမျိုးပေါ့နော်ပြည်သူတွေနဲ့စိတ်ပူပန်မှုတွေစိတ်ဆင်းရဲမှုတွေဖြစ်ပေါ်အောင်လှုပ်ဆောင်ထားတာဖြစ်တဲ့အခါကျတော့ဒီကြားကာလမှာအများကြီးပင်ပန်းကြပါလိမ့်မယ်အထူးသဖြင့်ပြည်တွင်းကပြည်သူတွေပေါ့နော်အများကြီးပင်ပန်းကြပါလိမ့်မယ်ဒါပေမဲ့ဟိုမရင်မရိုင်ပဲနဲ့ပေါ့နော်ကိုလှုပ်ရှားရှိတာကိုဒီဇိုင်းမမတ်လှုပ်ဆောင်ပေးနေကြတဲ့အတွက်လည်းကျေးဇူးတင်ကြောင်းဒီနေ့အားလည်းပြောချင်ပါတယ်ဟုတ်မှန်ပဲလောက်ပါပဲရှင်ကျေးဇူးပါဟုတ်ကဲ့ပါရှင့်ကျေးဇူးများတင်ပါတယ်ခုနကပေါ့နော်ကလေးလေးကိုခုနလေးမိပါဦးလို့ပြောလိုက်တော့လေအရန်ကိုချင်းစားကိုလည်းကလေးမိမို့လို့ပေါ့နော်ကျမတို့ဒီ live တက်မှာလည်းပေါ့နော်ကျမကဒီကျမတို့ရဲ့ project နဲ့မဆိုင်ပေမဲ့ပေါ့နော်မိခင်တော်တော်များများလည်းကျမတို့ဒီ online မှာ invite အားတိုက်ပေါ့နော်အများကြီးပါဝင်လာတာကိုမြင်ရတဲ့အပြင်အချိန်ထိပေါ့နော်ကျမတို့ဒီအမျိုးသမီးတထောင်တနေရာကနေခွန်အားအပြည့်နဲ့ပါဝင်နေကြတဲ့မိခင်တွေပေါ့နော်တော်လည်းမိခင်တွေအားလုံးလည်းဒီကနေထလောင်းမှဂုဏ်ပြုချင်ပါတယ်လို့ပြီးတော့ပေါ့နော်အရှိမအမလည်းပြောသွားတယ်လို့ပဲပေါ့နော်ကျမတို့ကအခုလောလောဆယ်နှစ်ရကျော်လောက်ပဲကျန်တော့ဖြစ်တဲ့ကြောင့်လို့ပေါ့နော်ကျမတို့ရဲ့ဒီ project လေးကိုလည်းတနင်္လာနေ့ပေါ့နော်မှာသူ့ပေးချဖို့လည်းထလောင်းနဲ့တိုင်ခံချင်ပါတယ်အဲ့တော့ကြည့်နေတဲ့သူတွေမှာဘာတောင်းရှိလဲဆိုလို့ရှိရင်ဒီ live လေးကို share ပေးဖို့တောင်းရှိပါတယ်ကျမတို့က share တယ်ဆိုလို့ရှိရင်ဘာနေနေကျမတို့ reach ရောက်မယ်ပေါ့နော်အဲ့လိုချင်ကြလို့ရှိရင် reach ရောက်သွားပြီဆိုရင်ကျမတို့ရဲ့ဒီ project ကိုမသိတဲ့လူလည်းရှိမယ်ပေါ့နော်တီးပြီးမှခဏဒီလောက်မှသွားပြီးမှဝင်နေဆိုပြီးစဉ်းစားထားတဲ့လူလည်းရှိရပေါ့နော်မိနေတဲ့ငွေချင်းမိတ်ဆွေတွေတက်ပေါ့နော်ကျမတို့ရဲ့ဒီ live လေးကို share ပေးဖို့လည်းထားလောင်းပြီးမှမိသားရခင်ချင်ပါတယ်ရှင့်ဟုတ်ကဲ့ပါနောက်တစ်မိကွန်ကျတော့အကိုနိုင်သူ့အောင်ကိုမိချင်ပါတယ်ရှင့်လက်ရှိကျမတို့တော်လိုင်းရပေါ့နော်သုံးမိလဲကျော်လာပြီပေါ့နော်ပြီးလို့ရှိရင်ကျမတို့ဒီခက်ခဲမှုတွေလည်းရှိခဲ့တယ်ဒါပေမဲ့သုံးနှစ်တာအတွင်းမှာပေါ့နော်အရှင်အဟုန်နဲ့ကျမတို့ new thing တွေလည်းကျမတို့ဆင်လွှဲလာပြီပေါ့နော်တစ်ဖက်မှာလည်းကျမတို့အရာဝင်တဲ့အတူ energy ကြမှာပေါ့နော်လေလိုင်းကနေတစ်ဆင့်ဖြစ်တော့တော့၎င်းပေါ့နော်တစ်ခုခုကြောင့်တော့၎င်းကျမတို့ပေါ့နော်တွေးထုတ်ကုန်းတိုက်တဲ့စကားတွေကျမတို့ internet မှာလည်းမြင်တွေ့နေရတယ်လို့မျိုးပေါ့နော်မျိုးဆိုကျမတို့မြင်တွေ့နေရတယ်ပေါ့နော်ဒီလိုမျိုးအပေါ်တွေမှာ UG ရဲ့အမြဲအတွင်းဝင်ဖြစ်တဲ့အကိုနိုင်ထူအောင်အနေနဲ့ပေါ့နော်ကျမတို့အခုအချိန်တော်လိုင်းရေးရေချိန်နဲ့ချိန်ထိုးပြီးမှပေါ့နော်ပြည်သူတွေကိုဗာများတတိပေးပြောကြခြင်းလေဒါမို့လို့ရှိရင်အခုကဘယ်လိုအခြေအနေရှိနေလဲဆိုတဲ့ဟာပေါ့နော်အခုအနေနဲ့ဘယ်လိုချုံုံသုံးသပ်ပြခြင်းလဲတင်နော်ကိုယ်အဲ့ဒါတစ်ချက်ပြောပြပါအောင်ရှင့်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာ။ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်နေရောဒီ Siro project မှာပေါ့ဒီညီလေးပေါင်းစုံနဲ့ပါဝင်ကူညီပေးနေရတဲ့သူတွေနောက်ဒီနေ့ပွဲမှာတက်ရောက်လာတဲ့သူတွေကြည့်ရှုနေတဲ့သူတွေအားလုံးလည်းကျေးဇူးတင်ကြောင်းပြောလိုပါတယ်။ပြီးတော့ဒီ New Dollar ရဲ့အပါအဝင်ပေါ့နော်။ဒီ Federal Democracy တိုက်ပွဲမှာတိုက်ပွဲဝင်ခဲ့ကြတဲ့ဒီရဲဘော်တွေနောက်ပတ်ဖို့ကူညီခဲ့ကြတဲ့ပြည်သူတွေအားလုံးကိုလည်းဥညွတ်အလေးပြုပါကြောင်းပြောကြားလိုပါတယ်။ကျွန်တော်ဒီဥညွတ်အလေးပြုတယ်ဆိုတဲ့အထက်မှာလည်းပေါ့နော်ကျွန်တော်ခုနကမိခွန်းထက်မှာလည်းပါသွားတဲ့ကျွန်တော်ဒီ EROE နဲ့ပတ်သက်ရင်လည်းအများကြီးကိုဥညွတ်အလေးပြုရမှာပါ။ပေါ့ဆိုတချို့ဆိုရင်ဒါလွတ်လပ်ရပြီးခါစားလောက်ကာလတွေရအောင်ပဲတကယ် Federal Democracy ကြီးတိုက်ပွဲဝင်ဖို့လိုအပ်တဲ့အချိန်မှာတကယ်တိုက်ပွဲဝင်ခဲ့ကြတဲ့ကျွန်တော်တို့ရဲ့နောက်တော်ကြီးတွေလို့ပြောလို့ရတဲ့တကယ်ဒေါ်လာရေးဖွဲ့စည်းတွေအဖြစ်ကြပါတယ်။မယိုင်မလဲပဲနဲ့ပေါ့နော်ဒီခီးစုံတွေအထိကိုရဲရင်းနဲ့ရှေ့ဆက်နေတယ်ဆိုတာအာမန်တွေစူးစမ်းမှုတွေနောက်စီးရီးမှာဆိုတဲ့သူတို့ရဲ့အတွေ့အကြုံတွေပညာတွေကဟိုတကယ်ကိုလေးစားရတယ်အားကျရတယ်ကျွန်တော်တို့သင်ယူရတယ်ဖြစ်ပါတယ်။အဲကျွန်တော်တို့ဒီ PDF မှာပြောမယ်ဆိုရင်လည်းကျွန်တော်ရဲ့ PDF တွေဝေးပွားလာတာပေါ့ပါ။ဟိုကျွန်တော်တို့ဆိုဥပမာပြောကြပါရစေ။အဖေနဲ့အမေနဲ့ရှိတယ်ဆိုရင် NUG ကအဖေဆိုရင်ကျွန်တော်တို့ရဲ့ EAO တွေက PDF တော့ဆိုအမေပဲ
တကယ်လို့ဤရောတွေကအဖေဆိုရင် energy အမေပဲလို့ပြောပြရပါမယ်။ဘာလို့ဆိုကျွန်တော်ဒီစလေးက PDF တွေစလာလေကိုကဟိုစစ်ပညာတွေတင်ပေးခဲ့တာဒီဤရောတွေကတင်ပေးခဲ့တာဆရာတွေဆိုလည်းဟုတ်တယ်ကျေးဇူးရှင်တွေဆိုလည်းဟုတ်တယ်ပေါ့နော်။အဲ့ကျွန်တော်တို့ကဟိုဒီတူနဲ့တူကြမှာရှိတဲ့ဟိုဒီယုံကြည်မှုတွေလေးစားမှုတွေကစ PDF ဆိုတာစလာကလေးကကိုအများကြီးဟိုရှိခဲ့တာဖြစ်ပါမယ်။နောက်ကျွန်တော်ဒီ energy နဲ့ပတ်သက်တယ်ဆိုလည်းဟိုကျွန်တော်တို့ရဲ့ဒီမာမေးဤရောတွေကအများကြီးကိုကူညီပေးခဲ့တာဖြစ်ပါမယ်။လူကြွေးကိစ္စရက်တွေဒီလိုတော်လည်းဆောင်ရွက်နိုင်ဖို့ကိစ္စရက်တွေပေါ့နော်ဒါပေမဲ့အခုဒီချို့သောကိစ္စရက်တွေဆိုတာကတော့အများအားတော့ဟိုဘယ်လိုလို့ကျွန်တော်တို့ထုတ်ပြောလို့ရမလဲပေါ့နော်ဆိုတော့ဟိုကျွန်တော် CR base တော့ရှိတယ် energy ဖွဲ့စည်းတာရှိတယ်အဘယ်ရောက်အောင်စီမှာတော့ဘယ်သူတွေရောက်နေတယ်ဘယ်သူတွေရှိနေတယ်ဘယ်လိုဆက်ဆံရေးမျိုးရှိနေပါတယ်ဆိုတာမျိုးတော့ဟိုကျွန်တော်အားလုံးတော့ပဲထုတ်ပြောလို့ရကြမလဲပေါ့နော်ဒီလိုမျိုးအနေထားပြတော့ရှိပါတယ်ဆိုတော့လည်းပဲဟိုကျွန်တော်တို့ဒါဟိုပေါင်းစည်းပြီးတော့ဒီလုပ်နေကြတဲ့ဒီကံတွေရှိတယ်ပြီးတော့ကျွန်တော်တို့ဒီညမညသဘောပဲပြောမလားပါတော့အပြန်ပြန်လန်လန်တစ်ခုနဲ့တစ်ခုနဲ့ကြာပါလေကျွန်တော်တို့ရဲ့ brand နိုင်နေဘုံ brand နိုင်နေရောက်ရှိဖို့အတွက်ကလည်းအချိုးပြုတ်ခဲ့တဲ့ case အချိုးပြုတ်ကျတဲ့ case တွေရှိတယ်။ဘာလို့ဆိုတော့ဒီ new dollar ရဲ့ကာလမှာဆိုရင်ဒါအများကြီးထူးခြားပါတယ်။ဘိုးအရင်တော့ဆိုရင်ဟိုဒီအဲ9000တဲ့ပါတော့ပါတော့ဈေးရပြောမယ်ဆိုရင်တနေရာမှာတိုက်တယ်ဆိုရင်နောက်တနေရာကိုကျွန်တော်တို့မတိုက်အောင်စီစဉ်ပြီးတော့လုပ်ကြတယ်ပဲရှိတယ်ပေါ့။ဒါပြိုင်နဲ့နေရာပေါင်းစုံကနေပေါင်းပြီးတော့တိုက်တယ်ဆိုတဲ့ခါမျိုးကတော်တော်လေးအရှားကြီးတယ်။အဲ့တော့ဘာပြောစစ်ကောင်စီမှာလက်လက်ရှိတယ်။ဒါလူပြင်ရတယ်ဘာပဲပြောအတိုင်းတာတစ်ခုထိတော့တော်တော်လေးရှိရလို့ပြောလို့ရတယ်ဆိုတော့ဟိုတနေရာမှာဆိုရင်ကျွန်တော်တို့ကဖိထိုးတယ်တချို့စခန်းတွေပြန်ပါသွားတာမျိုးတွေရှိတယ်ကျွန်တော်ဒီပေါ့နော်တခါလေးမှဟိုဒီဟီမန်နာတီမလုံနိုင်တော့တာမျိုးတွေရှိခဲ့တယ်ပေါ့နော်အဲတော်တော်လေးပဲနောက်ဆုံးသွားတော့ပေါ့ပေါ့တော်တော်လေးပဲဒီမတ်ချက်မရောက်တော့ဆက်ကြိုးစားတာမျိုးတွေဖြစ်ခဲ့တာဒီနောက်နေခဲ့တာရှိတယ်ဒီဒေါ်လာရေးကာလမှာကျတော့ဟိုကျွန်တော်တို့ဒီစီးဝင်ကြီးမှုတည်ဆောက်ခြင်းတစ်ခုတွေလည်းပြောလို့ရပါတယ်ဟိုအသက်ကိုနှင်းပြီးတော့ယုံကြည်တဲ့လုပ်ငန်းတစ်ခုကိုကျွန်တော်တွဲပြီးတော့လုပ်နေကြတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တချို့ကတော့ဟိုကျွန်တော်တို့ဒီပေါ့နော်ဟိုတချို့တီးခေါက်ကြရလည်းဖြစ်နိုင်တာပေါ့ဗျာဟိုကျွန်တော်တို့ energy နဲ့ ear ကိုထားမှာဘလို့ရှိလဲဆိုတာသိစတယ်လည်းဖြစ်နိုင်တာပေါ့ဒါမှမဟုတ်တခြားယူကြလည်းရှိကောင်းရှိမှာပါဒါပေမဲ့လည်းဟိုကျွန်တော်တို့ဒီ ear ကိုလည်းအင်မတန်မှဟိုနိုင်ငံနဲ့ပတ်သက်တဲ့အတွေ့အကြုံပြတ်သားမှုတွေ့ကြုံတွေအများကြီးရှိပြီးရင့်ကျက်တဲ့သူတွေဖြစ်တယ်လို့ဟိုကျွန်တော် energy ကလည်းဒါတော်လည်းတွေ့အကောင်းဆုံးလုပ်ချင်သူတွေဖြစ်တယ်လို့ကျွန်တော်မလို့တွေ့ခွဲတိုင်းတွေ့ခွဲတိုင်းလည်းပေါ့နော်ကျွန်တော်တို့ကွဲသွားမှာမျိုးတော့မဟုတ်ဘူးလို့ပဲကျွန်တော်တို့ယုံကြည်ပါတယ်ပို့ပြီးတော့ကောင်းမွန်တဲ့တိုးတက်မှုတွေလည်းကျွန်တော်မှရှိနေပါတယ်မကျွန်တော်ဒီ data ဆက်ဆက်လို့ပေါ့နော်ခုနကဒီလက်ရှိတော်နယ်ရေးအခြေအနေကိုပြောမယ်ဆိုလဲဟိုစီရေးရပါတော့ကျွန်တော်တို့ကြည့်မယ်ဆိုရင်ဟိုကျွန်တော်ဒီမြန်မာနိုင်ငံမှာဆိုရင်ဒါဟို1049ပေါ့နော်ကျွန်တော်ဒီဟိုဒီအဲ April ဝန်းကျင်တော့မှာဆိုရင်ဒါဒေါ်လာရဲ့ဘက်ကငွေပြေအများဆုံးစိုးမှုခဲ့ပြီလို့ပြောပါတယ်ဒါပေမဲ့အဲ့ဒါအကြိုက်မခံပါဘူးဟို1000ပေါ့နော်1949ခုနှစ်ထဲမှာပဲအဲကျွန်တော်ဒီဇွန်ဇူလိုင်လရောက်သွားတဲ့အခါမှာအဲ့ area တဝက်လောက်ကျော်သွားပြီအဲ့အနေထားဒါတော့မှအဲ့ဒီ area အားလုံးပေါ်တော့မှအခုတော့ကျွန်တော်တို့ online အင်အားစုလွှမ်းမိုးနိုင်တဲ့ area ကအဲ့ဒီ area ထက်အများကြီးများတယ်အခုဒီ new online ကာလမှာဖြစ်လာခဲ့တဲ့ဆိုတဲ့အနေထားတခုတော့ရှက်ပေါ်တော့အဲ့တော့တော့ insane လောက်ထိတော့ကျွန်တော်တို့ဒီလွှမ်းမိုးနိုင်တဲ့နေရာမှာပါတဲ့အတွက်ကြောင့်ပေါ့ဒါပေမဲ့အဲ့တော့ insane ဆိုတာအခုရန်ကုန်အခုရန်ကုန်လူ insane ဆိုတာပေါ့ရန်ကုန်ရဲ့အလွန်မျိုးတော့ဖြစ်နေတာပေါ့နော်အဲ့တော့ကတော့အဲ့ဒီလိုချင်းချောက်နိုင်တာတော့ရှိခဲ့တာမှန်ပေမဲ့တကယ့် area လွှမ်းမိုးနိုင်ခဲ့ရောလွှမ်းမိုးနိုင်ခဲ့တဲ့ကာလရောကအခုလိုမျိုးမရှိခဲ့ဘူးဒါကျွန်တော်စီရေးရည်ညွှန်းမှုတွေကြောင့်ဖြစ်လာတဲ့အရာလက်တွေကြောင့်ဖြစ်တယ်။နောက်ပြီးတော့ကျွန်တော်တို့ဒီတော်လန်ရေးရဲ့အောင်ပွဲတခုလို့လည်းပြောလို့ရပါတယ်။နောက်တစ်ခုကကျွန်တော်ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဟိုကြိုးရမယ်ဆိုရင်နိုင်ငံရေးရဲ့ agreement တွေအများကြီးရှိပါတယ်။ energy ကိုယ်တိုင်မှာပဲကြည့်မယ်ဆိုရင်ဟို IAO ဘက်ကပေါ့ဒီပါဝင်မှုတွေလည်းရှိနေသလို IAO နဲ့အမတန်နီးစပ်တဲ့ဒါမှမဟုတ်အခြားသောတော်လန်ရေးအင်အားစုတွေရဲ့ပါဝင်မှုတွေလည်းအများကြီးရှိပါတယ်။ဟိုကျွန်တော်တို့ဟိုအကောင်လုံးကြီးမပါနိုင်သေးဘူးဆိုတော့မှာ diverse ဖြစ်သလိုတန်တဲ့ပြောလဲချိုးဆိုးထားတာတွေပူးပေါင်းမှုတွေရှိနေတဲ့အနေထားလို့လည်းဖြစ်ပါတယ်။ဟိုဒါကကျွန်တော်ဒေါ်လာရေးမှာဟိုကဒါပူးပေါင်းမှုတွေပြန်ရတခုလည်းဖြစ်တယ်။ဒါအပြင်နိုင်ငံရေးဆိုင်ရာ agreement တွေအများကြီးရတယ်ပေါ့နော် Federal Democracy Charter ရှိတယ်။တော့ကျွန်တော်ထုတ်ပြန်ခဲ့တဲ့ကြေညာချက်ရှိပါတယ်။ဒါဆိုလည်းပြောတာဒါကြေညာချက်တွေပဲထုတ်နေတာပဲဆိုတော့ဒါလည်းနိုင်ငံရေးအတွက်တမှုချက်အရေးကြီးပါတယ်။ဘာလို့ဒါကလူ့ပြည်ဆင်ကြားကိုဒါကျွန်တော်ဂရုပြုထားတဲ့ဂရုပြုချက်တွေဖြစ်တယ်။ဒါတွေကျွန်တော်တို့တွေထွက်လာကြတာတွေရှိတယ်အကောင်လုံးကလူတွေကိုတက်တည်ထားပြီးတော့ဟိုပြောထားတဲ့ criteria တွေရှိတာ။ဒါကနိုင်ငံရေးကနောက်ပြန်ပလဲဖို့အတွက်ခိုင်မာတဲ့အရာတွေဖြစ်ပါတယ်။ဒါပေမဲ့ဒီယုံကြည်မှုတိစောက်မှုကတော့ဆက်ပြီးတော့လေကျွန်တော်စူးစမ်းတော့မှာဖြစ်ပါတယ်။ယုံကြည်မှုဆိုတာကတဖြည်းဖြည်းတိစောက်တာပြတစ်ခါတစ်ခါယုံကြည်မှုဆိုတာအချိန်ကိုယူရတာရှိတယ်။အချိန်ဆိုတာကဒီလိုတစ်ခုကိုစောင့်ကြည့်ဖို့အတွက်ယုံကြည်ဖို့အတွက်အချိန်ကတော့ချက်ပဲ။အဲ့ဒါကိုကျွန်တော်ဒီသုံးတဲ့တော့မှာယုံကြည်မှုမတိစောက်နိုင်ဘူးလားတော့ပါလို့ဆိုတာနှစ်ပေါင်းကရာနဲ့ချီပြီးဖြစ်လာခဲ့တဲ့ပြဿနာတွေ။ဟို10နဲ့ချီပြီးတော့မဟုတ်ဘူး။တချို့ပြဿနာတွေလွတ်လပ်ရေးမရခဲ့တဲ့အခြေအနေပြဿနာတွေ။လုံးနဲ့ရေးမှာတဲ့ဟိုပင်လောင်စာကျုပ်ဆိုတာတကယ်ပြောရရင်အဖြေမဟုတ်ဘူးအဖြေကိုသွားဖို့လမ်းတကယ်ပြောရရင်တော့ဘလို့ဆက်သွားကြမယ်ဆိုရင်လမ်းပဲပြတခါလေးအဖြေမဟုတ်ဘူးဖောက်က40ခန်းဖွင့်ချင်းကိုချိန်ခံဥပဒေချိန်မယ်ဆိုလဲဒါဆက်ပြီးတော့သွားမယ် process ဒီပါနေသေးတယ်တကယ်တကယ်ပြောရမယ်ဆိုတော့ပေါ့နော်တခါလေးအဖြေမဟုတ်ဘူးဘလို့နိုင်ငံရေး process ဆိုတာဒီလိုပဲတိုးတက်ပြီးတိုးတက်ပြီးတည်ဆောက်သွားတော့ပဲအမေရိကန်နိုင်ငံမှာလုံးနဲ့ရေးရတယ်ဓာတ်တူညီမျှရေးလို့ပြောမယ်အမျိုးသမီးတွေမဲပေးခွင့်ရတယ်ဆိုတော့20ရာစုဥပမာရတာကျွန်တော်ဒီလူမဲအခွင့်ရေးအတွက်ဆိုတာကတကယ်20ရာစုကျန်မှာပဲရတယ်ဆိုတဲ့ data မျိုးရှိတယ်နိုင်ငံရေးဆိုတာကတဖြည်းဖြည်းချင်းတိုးတက်ပြီးသွားတယ် process ဒါဟုတ်တခါလေးအဖြေ
င်းမရှိဘူးလို့ပြောလို့မရဘူးနိုင်ငံကြီးကတခါတည်းအဖြေရတယ်ညာဆိုတာမရှိဘူးဒါတိုးတက်တဲ့ process နဲ့ပဲသွားတာဖြစ်တယ်ဆိုတော့ဒီလို process မှာလည်းကျွန်တော်တို့ရှိတယ်လို့ပြောလို့ရတယ်ကျွန်တော်တို့အရင်ပွဲတွေမှာလည်းပြောပါရယ်ယုံကြည်မှုဆိုတာကျွန်တော်တို့ပန်းပင်တွေတပ်ပင်တွေကိုစိုက်ရတယ်လို့ပြောတော့ငြင်းငြင်းကြီးကြမှာလည်းဆိုကျွန်တော်တို့ဆွဲနှုတ်ပြလို့မရဘူးစောက်ဆောက်ဆွဲလို့မရဘူးလားစောက်ဆောက်ဆွဲရင်အမြစ်ကနေချက်သွားမယ်ပေါ့နော်အကောင်တော့ယုံကြည်မှုကြီးกว่าကြီးกว่าဆိုလုပ်လို့မရဘူးကျွန်တော်တို့ရေလောင်းပေးရမယ်ပေါက်ပြန်ပေးရမယ်ကျွန်တော်တို့ကတော့ဒီလက်မျိုးဥစ္စာထည့်ပေးရမယ်ဒီလိုနည်းနဲ့ပဲရှင်းသွားအောင်လုပ်လို့ရတယ်ချီထွားအောင်လုပ်လို့ရတယ်အရာမျိုးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဒီယုံကြည်မှုဒီနိုင်ငံရေးဆိုင်တိုးတက်မှုပါလေတကယ်ကိုအခြေခံနဲ့ကြီးထွားနေပါတယ်ဒါပေမဲ့ဒါတွေကစောက်ဆွဲပြီးတော့နည်းနည်းရှေးပါဆိုပြီးတော့ကျွန်တော်စောင့်လိုက်လို့ဆွဲလို့ရတဲ့အရာမျိုးတော့မဟုတ်ပါတော့ဒါဒီလို process နဲ့တောင်းနေပါဖြစ်ပါတယ်ဒါကြောင့်ချုပ်ပြီးတော့ပြောရရင်ကျွန်တော်တို့ရဲ့ဒီဒီအောင်ရေးစားမှာပဲကောင်းမွန်တဲ့ယုံကြည်မှုတွေတည်ဆောက်မှုတွေစီးရေးတွေပဲလုပ်ဆောင်မှုတွေရှိနေပါတယ်စီးရေးကကျွန်တော်တို့ဒါမြန်မာနိုင်ငံတမိုင်းတစ်ချောင်းမှာတော်လည်းရေးဘက်ကနေပြီးတော့အအောင်မြင်ဆုံးဆွေးနွေးတာမှာရောက်ရှိနေတယ်ဒါကိုလည်းကျွန်တော်ဆက်လက်ပြီးတော့တတွင်းညီနဲ့ထိန်းသိမ်းပြီးတော့အပြီးတက်ထိတိုက်ပွဲဝင်တာမှာဖြစ်ပါတယ်နိုင်ငံရေးဆိုင်ရာမှာကျွန်တော်ယုံကြည်မှုရဆက်လက်ထိဆောက်ဖို့ကိစ္စရပ်တည်ရှိပါတယ်ဒါကလည်းနိုင်ငံရေးတိုးတက်မှုရဲ့သဘောတော်ပါဖြစ်ပါတယ်သို့တော်ကျွန်တော်အခုလောက်ညှို့တဲ့ညှို့မှုမျိုးအခုလောက်နိုင်ငံရေးဆိုင်ရာတိုးတက်မှုမျိုးနားလည်မှုမျိုးတော့မရှိသေးပါဘူးလို့ပဲပြောချင်ပါတယ်ဒါကြောင့်ဒီကာလကကျွန်တော်အားလုံးအတွက်အားတက်ဆဲကာလတော့ပဲပြောချင်ပါတယ်ခင်ဗျโอเคโอเคပါကိုအခုပြောသွားသလိုပဲပေါ့เนาะကျမတို့ဒီနေဥတော်လိုင်းရဆိုလို့ရှိရင်အစိုးရအကောင့်ကိုတန်ဖတ်မေးယူရမယ်ဆိုလို့ရှိရင်ကျမတို့ဒီတိုင်းသားတွေနဲ့ကျမတို့ဒီအမကြီးကိုမောင်နှမတွေပေါ့เนาะတစုတစည်းတည်းဖြစ်သွားတဲ့ဟာကကျမတို့တဲ့အင်မတန်ဝမ်းသာကုန်စရာအကောင့်နဲ့စုစည်းမှုတစ်ခုလို့ပဲကျမအနေနဲ့မြင်နေရပေါ့เนาะโอเคပါရှင့်နောက်ထပ်မေးခွန်းကိုကျတော့ကျမတို့ကိုဒီကိုလင်းထောင်ကိုအဓိကထားပြီးကျမရရှင့်အကိုအရှိမပေါ့เนาะအကိုနိုင်ထူအောင်ပြောကြချက်ပေါ့ချီခံပြီးမှဒီလက်ရှိတိုက်ပွဲရင်ဆိုင်နေရပေါ့เนาะစစ်ကောင်စီရဲ့ဆုပ်ယုပ်မှုကကျမတို့မမြင်ကျမအစောအကိုလူကြီးကတည်းကမြင်နေရတဲ့အခြေအနေဖြစ်နေရပေါ့เนาะအဲ့လိုအခြေအနေမျိုးမှာအခုအတင်းအဓမ္မစစ်သားဆောင်မှုတွေလည်းဖြစ်နေတယ်ပြီးလို့ရှင်ဖေဖော်ဝါရီလအနေစမှာကျမတို့ကြေညာချက်တွေထုတ်လာတယ်လို့မျိုးတချို့နေရာတွေမှာစာပို့တာမျိုးပေါ့เนาะတချို့နေရာတွေမှာအတင်းခေါ်သွားတာမျိုးပေါ့เนาะမျိုးစုံကျမတို့ကြားကြည့်နေရတယ်ရှိရပေါ့เนาะဒီဒီဟာနဲ့ပတ်သက်ပြီးမှရောအကိုရဲ့အတွေ့အမြင်ကရောဘယ်လိုထင်တယ်လဲပေါ့เนาะပြီးလို့ရှင်ဒီလိုစူးစမ်းမှုတွေနဲ့ပတ်သက်ပြီးမှရောပေါ့เนาะဒီအရွေးဟာကျမတို့ရဲ့ဒီတော်လိုင်းရေးအပေါ်မှာရောဘယ်လိုအကျိုးသက်ရောက်မှုတွေရှိလာနိုင်တယ်လဲဆိုတာလေးတစ်ချက်လောက်ဝင်ရပြပါအောင်ကိုโอเคပါမှာကျေးဇူးတင်ပါတယ်အဲကျွန်တော်ဒီ project လေးမှာလည်းပါဝင်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ဟောပေါ့နော်ဟိုကျွန်တော်တို့လက်ရှိအခြေအနေကတော့ပြောရမယ်ဆိုရင်ဒိုင်းလုံးတစ်ပြည်လုံးမှာအဓိကအဖြစ်လူငယ်တွေပေါ့နော်လူငယ်တွေရဲ့သူတို့ရဲ့မိဘတွေရဲ့မိသားစုတိုင်းဝိုင်းတွေတော်တော်များများကြားထဲမှာတော်တော်ကိုလှုပ်လှုပ်ခတ်ခတ်နဲ့ဘာလုပ်လို့ဘာကင်မှမသိဖြစ်နေတဲ့အခြေအနေတွေကိုပြောရအောင်နောက်ပြီးတော့စစ်တပ်ဒီသူ့ရဲ့ပျက်စီးသွားတဲ့အင်အားတစ်ခုပေါ့နော်အဲ့တော့ပျက်စီးသွားတဲ့အင်အားတစ်ခုကိုအလင်းအမြန်ဖြည့်ဆည်းနိုင်မှုအတွက်ကျွန်တော်တို့ဒီပြည်သူတွေကဒီလူငယ်တွေရဲ့အင်အားကိုအခုကအသုံးချဖို့အတွက်ရည်ရွယ်လာပြီဆိုတော့ကျွန်တော်တို့ကောင်းကောင်းကိုတွေ့နေရတယ်ပေါ့နော်အဲ့တော့စစ်တပ်အင်အားဘယ်လောက်တောင်ပျက်စီးသွားလဲတချို့တွေကဟိုပါပေါ့နော်ဟိုဒါကိုအများကြီးတွေ့တော့ကြတယ်ငါတို့စစ်တပ်ပြောသလိုပေါ့နော်သူတို့ကသတ်မှတ်ပမာဏနဲ့သတ်မှတ်အရေအတွက်ကိုပဲခေါ်မှာလားဆိုတဲ့မေကွန်းကိုတချို့တွေတော်တော်များများကိုစဉ်းစားကြတယ်မေကွန်းတွေထုတ်ကြတယ်အဲ့တော့ကျွန်တော်ဒီနေ့ကဘာပြောချင်တာလဲဆိုစစ်တပ်ဒီသူတို့သတ်မှတ်တဲ့ပမာဏကိုသူတို့ကိုချုပ်တဲ့နေမျိုးတွေကလည်းရှားသလောက်ကိုရအောင်စုဆောင်သွားမယ်ဆိုတာသိကြတယ်ဒါကတော့သိကြတယ်အခုလည်းဒီပုံစံတိုင်းပဲသူတို့တွားနေတာအော်ငါကတော့ဒီကဘယ်မပေါက်လိုက်လို့ကမပေါက်ဘူးလို့မထင်ဘူးနောက်လာရေးလာအောင်ပါသူတို့ရားတွေကားတွေကားတွေကိုလုပ်နေတယ်ဒါတော့ကိုကျွန်တော်တို့သိကြတယ်အဲ့တော့တို့ရဲ့အပြည့်အစုံကဘယ်လိုရှိလဲဆိုရင်ကျွန်တော်တို့အခုစက်တက်မှာတိုင်ရင်ပေါင်း900ကျော်ရှိတယ်ဒီတိုင်ရင်ပေါင်း900ကျော်တွေကတိုင်ရင်ပေါင်း900ဒီဘာသာရှိတယ်မှာထွက်နေရဘောရှိတယ်မှာထွက်နေရအဲ့တော့အကျဉ်းကနေပြီးပျက်စီးသွားတဲ့အရာကအတိုင်းအတာတစ်ခုကြီးဖြစ်သွားတယ်တချို့တက်တယ်လို့ဥပမာပေါ့နော်အဲကျွန်တော်အင်အားတရာရှိတယ်ဆိုတချို့တက်တယ်လို့တက်ပြတ်သွားတယ်ဆိုတာရှိဥပမာရှမ်းမြောက်မှာလို့ပြတ်သွားတယ်တက်တယ်မနေဘူးရခိုင်မှာလို့ပြတ်သွားတယ်တက်တယ်မနေဘူးကျွန်တော်အတက်ပြတဲ့တော့တိုင်ခံရတယ်ဒီမှာအတိုင်ခံရတယ်တက်ပြီးမှဖွဲ့ပြီးတော့ပြတ်သွားတယ်တချို့နေရာတွေကအဆူလိုက်အပြင်းလိုက်နဲ့ဟိုသူတို့ကြာဆုံးသွားတာလေအဲ့တော့လည်းလက်ချသွားတယ်အဲ့တော့သူတို့ကချင်းချင်းနဲ့အဓိကတိုက်ခိုက်ရေးအင်အားတော့ကျွန်တော်ကချင်းချင်းနဲ့တော့တိုက်ခိုက်ရေးအင်အားကိုစစ်တပ်ရဲ့တိုက်ခိုက်ရေးအင်အားဒီတောင်းနဲ့ချီပြီးတော့ပျက်စီးသွားတယ်အဲ့တော့တချို့ရမှာလို့ဟိုတို့ကတော့ဟိုကတော့အခုနောက်ပိုင်းစစ်တပ်ကဟိုသူတို့လိုချင်တဲ့ပမာဏမရပါဆိုလို့ဆိုပြီးတော့ဒီစမှုတွေဥပဒေကနေပြီးတော့ပြောင်းသွားနေဆွဲလာတယ်ရှိ။ဥမာလိုင်းနဲ့တက်ပြီးမှလာတာလေးနဲ့ပြန်တော့ရမှာ။အဲတော့ဒီနေ့တော့ကျွန်တော်ဒီရက်ပိုင်းပြောလို့ရရင်ကျွန်တော်တော့တောက်ချက်အဲလုံးဝရုံမရှိဘူးဥပမာမရှိဘူးလည်းတော့ဟိုကျွန်တော်တန်းတော့ကိုချုပ်ကြည့်လို့မရပါဘူး။အဲလုံးဝဝါးတာဖြစ်နေ။အဲဟိုစာသားတစ်ခုဖြစ်တယ်၊စကားတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ပေါ့။အဲဟိုဒီကိစ္စဒီ
ကျွန်တော်တို့စစ်တပ်ဘက်ကိုရုံးမှတန်တရားနဲ့ဝင်မဖြစ်တာလို့ဝင်လိုက်ရပြီ။အဲဒါတော့လက်ရှော့လိုက်ပြီဆိုတော့အတွင်းမျိုးကျွန်တော်ဒီမျိုးပေါ်မှာရှိတဲ့လူငယ်တွေအုပ်စုနဲ့မိတဲ့မှာရှိတဲ့လူငယ်တွေကျွန်တော်လုံးဝမဝင်နိုင်ဘူး။အတွင်းကတကယ်ကိုဒုက္ခရောက်သွားနိုင်တဲ့အတွင်းဆိုတော့ကျွန်တော်တည်တည်ချင်းတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီအခုနောက်ပိုင်းလို့ online ပေါ်မှာကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့တချို့တွေလည်းပြောကြတယ်ဆိုကြတယ်ကျွန်တော်လူငယ်တွေကဘယ်တချို့ပတ်တန်နေလဲဝင်လာတာတွေ့ရတယ်ပေါ့။တန်ပြီးတော့ထွက်လာတယ်။ဘာလို့မှမဆောင်ထိနိုင်တဲ့အခြေအနေမျိုးကျွန်တော်တို့လည်းစုံစမ်းလို့ရတယ်ဒါကျွန်တော်ဟုတ်ကဲ့အခုလိုနဲ့ကျွန်တော်မြန်မာနိုင်ငံမှာလည်းမဟုတ်ပါကျွန်တော်ပြီးပါပါဟုတ်လားကျွန်တော်တောင်းကိုဒီမှာစာအလားနဲ့ကျွန်တော်ပြောတာမဟုတ်ပါစက်တက်ဘဲကိုဝင်ရင်စက်တက်ရဲ့အတုံးချခဲ့ဟုတ်လားရှေ့တန်းကစက်တာတူဖြစ်မယ်ဆိုတော့ကျွန်တော်ဒီနေရာကနေအတိအကျအတိအကျချက်ကိုပြောလို့ရတယ်အတန်ပြောင်းနေတယ်တဲ့ဟဲ့ဆိုရင်စလိုက်ရအောင်နော်အတန်ပြောင်းမှုမိပါနော်ကျွန်တော်ပြန်စပြီးမယ်အလိုက်ကရရသွားပါဟာအခဏလေးငါကျွန်တော်လိုက်မှာတစ်ချိန်စပြီးမယ်ဒီနေ့ဖျားမရှိဘူးလားနော်တဲ့ဒါဒီပဲဒါဟုတ်အဲ့ဒါအကိုခုနစားနေတယ်မင်းစားရအောင်အကိုလုံးတက်လို့ဟုတ်တယ်ဆွဲကြိုးတယ်မင်းတို့အကောလို့တက်တာစားနဲ့ဘယ်လိုသမင်းစားနိုင်လဲဆိုတက်ချလိုက်တာအရာတန်ခတ်တာစားတာပါအဲ့ဆိုကျွန်တော်တို့ပေါ့နော်ခုနကလိုင်းချီနေမကောင်းတဲ့ကြောင့်မို့လို့အာဒီမိကွန်းလေးကိုပေါ့နော်အစနေပြန်မေးသွားမှာဖြစ်ပါတယ်အဲ့တော့မိကွန်းလေးပြန်မှာစားမမေးချင်တယ်ပေါ့နော်အဲ့ဒါပါလဲဆိုလို့ရှိရင်အရှိမအာကိုနိုင်ထွက်အောင်ပြသတယ်လို့ပဲပေါ့နော်ကျမတို့ရဲ့တခုနိုင်ငံရေးရေးချင်းအရာဒီတော်လှန်ရေးရေးချင်းအရာပေါ့နော်လက်ရှိမှာစစ်ကောင်စီကဒီဆုပ်ယုပ်ပိုင်းအဆုပ်ယုပ်ပိုင်းကိုရောက်နေတယ်ပေါ့နော်အဲဗမာပြည်တာလည်းဆိုလို့ရှိရင်အခုဆိုရင်အတင်အတမဒီစစ်သားစစ်ဆောင်မှုတွေပြစ်ပေါ်လာနေတယ်ပေါ့နော်အဲ့ဒီအပေါ်မှာရောအကိုအနေနဲ့ဒီဘလို့အထင်မြင်ပြီလဲဆိုတာအပြင်ပေါ့နော်အကုန်လုံးတိကျပြီးတာအတိုင်းပဲကျွန်တော်ရက်ကွက်လာအာဘယ်လိုမှလည်းမဲနိုင်တာမျိုးပေါ့နော်ဘသူ့အိမ်မှာစပူတာမျိုးလည်းမဟုတ်ပေါ့နော်နေရာတိုင်းမှာဖြစ်ပေါ်နေတယ်ပေါ့နော်ဒီအရေးဟာဆိုလို့ရှိရင်ကျွန်တော်တို့ဒီတော်လှန်ရေးအတွက်မှာဘလို့အကျိုးတက်ရောက်မှုဖြစ်သွားနိုင်တယ်လဲပေါ့နော်လေအစားနေပြန်ပြီးရောပြပါရှင့်โอเคပါဒီလိုပါကျွန်တော်ဒီကူကမ်ပိန်းပါဗောနော်ကျွန်တော်ပေါင်ခွင့်ရအတွက်လည်းကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့အခုလောဆယ်လက်ရှိကျွန်တော်တို့နိုင်ငံရဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဥစ္စာတွေအားလုံးပါဗောနော်ကျွန်တော်နိုင်ငံရဲ့
လူငယ်တွေနောက်ပြီးတော့သူတို့နဲ့ပတ်သက်တဲ့မိသားစုတွေအကုန်လုံးကြားထဲမှာတော်တော်ခရက်ကိုထနေတယ်စစ်မှုထမ်းဥပဒေကြီးပေါ့နော်အဲ့တော့ဒါကြီးကဟိုပြောမယ်ဆိုရင်ဟိုစစ်တပ်ရဲ့ပေါ့နော်ဟိုလုံနိုင်စွမ်းတဲ့ကနေနောက်ဆုံးလုပ်တဲ့အင်အားနဲ့ပတ်သက်တဲ့နောက်ဆုံးလုပ်တဲ့ဥစ္စာတစ်ခုလို့တော့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုလောလောဆယ်လက်ရှိအခြေအနေမှာပေါ့နော်စစ်တပ်ဒီသူတို့ရဲ့စုပ်ယုပ်လာတဲ့အင်ဖြည့်တင်းဖို့အတွက်ကျွန်တော်တို့တိုင်းပြည်ရဲ့လူငယ်တွေရဲ့အင်အားကိုအသုံးပြုတယ်လို့ပဲကျွန်တော်ကတော့ပြောချင်တယ်ပေါ့နော်အဲ့တော့ဒီအသုံးပြုတယ်ဆိုတဲ့အင်အားမှာစစ်တပ်ရဲ့ပျက်စီးလာတဲ့အင်အားဟာမနေမနောဖြစ်လာပြီလို့ကျွန်တော်တို့ပြောလို့ရပေါ့နော်အဲ့တော့စစ်တပ်မှာတန်ရင်ပေါင်း900ကျော်ရှိတယ်ဒီ900ကျော်ထဲမှာ900နီးပါးလောက်ကတကယ်ဟိုရှေ့တန်းနေမှာပဲရောက်နေတာလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီ900ကျော်ပျက်စီးမှုကကျွန်တော်တို့ရှမ်းမြောက်မှာလည်းတွေ့ပြီးပါပြီရခိုင်မှာလည်းတွေ့နေရပြီကချင်မှာလည်းတွေ့နေရပြီတောင်ပိုင်းမှာလည်းတွေ့နေရပြီအဲ့တော့ဒါတွေကဘလို့ပျက်စီးသွားရလဲဆိုတချို့တက်တွေဆိုရင်ဖွဲ့စည်းပုံပြက်လောက်တဲ့အထိကိုဖြစ်သွားတာပေါ့နော်တက်တွေတက်နာမည်တော့ရှိတော့တယ်လူမရှိတော့တဲ့အခြေအနေလာပြီးဖွဲ့စည်းပုံပြက်တဲ့အထိကိုကျွန်တော်တို့ဖြစ်သွားတာလို့ကျွန်တော်အနေနဲ့ဟိုပြောချင်တယ်ပေါ့နော်အဲ့တော့ဒီပျက်စီးသွားတဲ့အင်အားကိုပြန်ပြီးတော့ဟိုပေါ့နော်ဟိုဖြည့်ဆည်းဖို့အတွက်ပြန်ပြီးတော့အသုံးချဖို့အတွက်ကျွန်တော်တို့ဒီလူငယ်တွေရဲ့အင်အားလို့ပဲကျွန်တော်တို့ပြောလို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီအချိန်မှာစစ်တပ်အနေနဲ့ဟိုပေါ့နော်ဒီလူငယ်တွေကိုဒီစစ်တပ်ထဲကိုစစ်မှုထမ်းဥပဒေကိုအပျော်ဆွဲနှီးနဲ့စီးရုံနေတာကိုလည်းကျွန်တော်တို့အခုတော်တော်လူမှုကွန်ရက်တွေမှာကျွန်တော်တို့တော်တော်များများတွေ့ရတယ်အဲ့ဥစ္စာမှာဘယ်လိုမျိုးလဲဆိုအခွင့်အရေးတွေနေပေါ့နော်ဥပမာ line gun ရမယ်လို့ကျွန်တော်တို့ဟိုပါပေါ့နော်ဒီဟို line gun ရမယ်လို့လာတာတွေ၄သိန်းကျော်ရမယ်လို့ပေါ့ဒါတွေကလုံးဝလုံးဝမဟုတ်ဘူးလုံးဝလုံးဝမဟုတ်ဘူးဆိုတာကိုကျွန်တော်ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်တို့ဟိုကိုလေးကြုံရတဲ့ဥစ္စာတွေကျွန်တော်တို့ဖြတ်တန်းလာရတဲ့အတွေ့အကြုံတွေကဒါလုံးဝမဟုတ်ပါဒါဟာဝါဒဖြန့်မှုတက်တက်တာဖြစ်ပါတယ်အဲ့တော့စစ်တပ်ရဲ့ဘက်ကထွက်လာတဲ့အရာအားလုံးကအခုအချိန်မှာစစ်မှုထမ်းဥပဒေနဲ့ထွက်လာတဲ့အရာအားလုံးကဝါဒဖြန့်မှုတက်တက်တာဖြစ်တယ်။ဒီဟာကိုယုံသားပြီးတော့ငါတို့တော့ဝင်လိုက်မယ်။ငါတို့ကလုလိုက်မယ်ဆိုတဲ့ဥစ္စာတစ်ခုအတွေးမျိုးကိုကျွန်တော်လုံးဝမဝင်စေချင်ဘူး။ကျွန်တော်တို့ရဲ့လူငယ်ရဲ့စိတ်ထဲကိုပေါ့နော်။တကယ်ကိုလုံးဝမဝင်စေချင်ဘူး။ဒါကျွန်တော်တို့ဘာဖြစ်လို့လဲဆိုကျွန်တော်ရှေ့ကပြောခဲ့သလိုအင်အားပျက်စီးသွားတဲ့အင်အားကိုပြန်လည်ဖြည့်တင်းမှာဖြစ်တဲ့အတွက်ဒီလူငယ်တွေဟာပေါ့နော်။ကျွန်တော်ခုနပြောတဲ့ချင်းလင်းချင်းမြန်တက်ရင်ဆိုတာတိုက်ခိုက်ရင်အင်အားဖြစ်ပါတယ်။အဲ့တိုက်ခိုက်ရင်အင်အားကိုပြန်လည်ဖြည့်စီးမှာဖြစ်ပါတယ်။အဲ့တော့စစ်တပ်မှာတောင်းတဲ့ချီတော့အင်အားတွေပျက်စီးနေပြီဒီတောင်းတဲ့ချီတော့အင်အားတွေကိုဖျက်ဆီးဖို့အတွက်ဟိုပျက်စီးဖို့ဟိုကောပြန်လဲဖြည့်ဆီးဖို့အတွက်ကျွန်တော်ဒီလူငယ်တွေကိုအသုံးချပါဆိုတာကိုကျွန်တော်တိတိကျကျကိုကျွန်တော်ပြောလို့ရတယ်ဒါဟာလုံးဝကျင်းတည်ပါတယ်အဲ့တော့ငါတို့ကတော့ဟိုကောစစ်မှုထမ်းဥပဒေစစ်မှုထမ်းတင်တန်းတွေပြီးသွားပြီငါတို့ကတော့ငါတို့သွားကျင်တဲ့နေရာမှာသွားနေရမှာအဲ့လိုလုံးဝလည်းမထင်သေးခြင်းအဲ့တော့နောက်ဆုံးကျွန်တော်တို့ခုနောက်ပဲလူမှုကွန်ရက်တွေမှာဆိုတချို့သူတွေပြောကြတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တော်လိုင်းအင်အားစုတွေကြားထဲမှာအမြင်တွေအမျိုးမျိုးရှိကြတယ်။နောက်ပြီးအချင်းချင်းပြန်ပြီးတော့ဘောနော်ဟိုဟိုအထင်မြင်လွဲမှားလာရင်လည်းဖြစ်ကြတယ်ဘောနော်။အဲ့တော့ကျွန်တော်ကိုယ်တိုင်လည်းအခုချိန်ဟိုဘောနော်ဟိုမြန်မာနိုင်ငံအတွင်းမှာမဟုတ်ပါဘူး။ကျွန်တော်လည်းပြည်ပနိုင်ငံမှာရောက်နေတာပေါ့။အဲ့တော့ကျွန်တော်တို့မဆာနာလို့မပြောဟိုဘောနော်မဆာနာလို့ပြောနေတာမဟုတ်ပါဘူး။ဒီဥစ္စာကလုံးဝကိုကျွန်တော်တို့တတိထားမယ့်ဥစ္စာပေါ့။ဘာလို့တော့မတက်တာလို့ဝင်လိုက်ရတယ်မတက်တာလို့ဒီဘက်ကိုသွားလိုက်ရဆိုရက်တွေးတော့စန်စားချက်ဟိုဘောတွေးတော့ချက်နဲ့သွားလိုက်ပြီဆိုရက်တည်ကြတယ်မိမိဟာတည်တန်းကိုရွေးလိုက်ပြီလို့ဆိုတာကျွန်တော်ကတော့ဒီအချိန်မှာပြောလို့တယ်စစ်တပ်ဟာဘောနော်ဟိုတောက်လျှောက်10နှစ်15နှစ်သူတို့ထဲမှာနေလာခဲ့တဲ့စစ်သားတွေနဲ့စစ်တိုက်နေကြတော့မနိုင်တာမနေ့တနေ့ကမှတည်တန်းဆင်းလာတဲ့ကျွန်တော်တို့ရဲ့ဒီလူငယ်တွေနဲ့တိုက်ဘယ်လိုလုပ်နိုင်ပါလဲသူတို့အချိန်အဆက်တခြားသောဘောနော်အများကြီးဟိုဘာမှကိုဟိုမရှိသေးတဲ့ဆိုတော့အချိန်မှာဒီလူငယ်တွေဟာအလဟတ်သက်ရှေ့တန်းစစ်မြေပြင်တွေမှာဆုံးရှုံးရမယ့်အခြေအနေလို့ကျွန်တော်ပြောလို့ရပါတော့အဲ့တော့ကျွန်တော်ဆိုလည်းအခုလောလောဆယ်ဒါပြည်သူ့ရင်ွယ်လို့အဖွဲ့အစည်းမှာကျွန်တော်ကိုယ်တိုင်လည်းပါဝင်လှုပ်ဆောင်နေတဲ့သူဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူ့ရင်ွယ်ဆိုဒီပေါ့နော်ဖေဖော်ဝါရီ10ရက်နေ့ကစပြီးတော့လူ18,000နီးပါးလောက်ပေါ့နော်ဒီရက်ပိုင်းနေဆိုရင်ဒီရက်တွေဆို900လောက်ဒါပြီးတော့ဆက်သွယ်ကြတယ်အောင်းပေါင်းလိုက်18,000လောက်ဖြစ်သွားဒီလူငယ်အများစု80 85ရာခိုင်နှုန်းတော့အများစုကဘာပြောကြလဲဆိုတော့ကျွန်တော်တို့တွေပေါ့နော်တော်လည်ရေးတွေကိုသွားကြတယ်တော်ရည်တဲ့ဘယ်လိုကြွားရမလဲဆိုတဲ့မေးခွန်းကိုကျွန်တော်တော်တော်များများကိုနေရခံပါတယ်